ဖြိုးချစ်တဲ့ collective လေးတွေရေမင်္ဂလာပါနော်ဒီနေ့လေဖြိုးရဲ့ collective လေးတွေကိုလေဘာ reading ဖတ်ပေးမလဲဆိုတော့လေကိုဆက်သွယ်စီခြင်းတဲ့သူကဘာကြောင့်ကိုမဆက်သွယ်သေးတာလဲအဲ့လေးကြည့်ပေးပါမယ်ရှင် energy ကိုင်းမှယူပါ energy မကိုင်းရင် entertainment အနေနဲ့ကြည့်ချင်းကြည့်ကြောချင်းကြောဒီအောင်ဆုံး energy ချက်လေးလုပ်ပေးမယ်ကိုရဲ့ collective လေးတွေကိုပြောပေးမယ်လဲတစ်ချက်တစ်ဖက်လူရဲ့ energy ဖြစ်ခြင်းဖြစ်သွားနိုင်တယ်ဒါကြောင့်နှစ်ယောက်စလုံး energy ကိုက်တယ်ဆိုရင်ကြည်ပါရှင်ဒီခါလေးကျရင်ဖြိုးရဲ့ comment အောက်မှာလေလာပြီးတော့လေအဲ့လိုမျိုးဆီယမလေးပြောင်းပြန်ရင်လို့ဖြစ်နေပြောင်းပြန်ဘာဖြစ်လို့လဲဆိုတော့နှစ်ယောက် energy ကိုကြည့်တဲ့အခါမှာ switch ဖြစ်သွားတဲ့အတွက်ကြောင့်လေပြောင်းပြန်ဖြစ်ခြင်းလည်းဖြစ်သွားလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒါ general reading ဖြစ်တဲ့အတွက်เนาะကိုယ်နာမည်နဲ့ by name တက်ပြီးတော့အဲ့လိုမျိုးကြည့်တဲ့အချိန်ကျရင်တော့ energy ကလုံးဝကိုက်ပါတယ်ရှင်ကိုယ့်ရဲ့ collective လေးတို့ရဲ့ energy လေးချက်ပေးမယ်ကိုယ့်ရဲ့ collective လေးတို့ကလေဆုံးဖြတ်ချက်ပြတ်သားတလူနဲ့အခုရက်ပိုင်းမှာဆုံးဖြတ်ချက်မပြတ်မသားဘူးဖြစ်နေတယ်ညဘက်တွေလည်းအိတ်မပြောဘူးကိုယ့်ရဲ့ဘဝမှာနောက်ဆန်တင်းစရာကိစ္စလေးတွေရှိနေတယ်စိတ်ထားဖြူစင်တယ်နိုင်ငံခြားကံကောင်းတယ်နော် fashion အမြင်ရှိတယ်အသားဖြူတယ်ရုပ်ရည်ချောမောလှပတယ်အခုလေအမှန်ကိုမမြင်နိုင်ဘဲနဲ့ဆုံးဖြတ်ချက်အမှန်တရားကိုမမြင်ခြင်းပဲနဲ့ဆုံးဖြတ်ချက်မချနိုင်ဘူးမျက်လုံးကြီးစုံမိပြီးတော့လေမှားနေတဲ့အရာကိုပဲအမှန်လို့ထင်နေတယ်ကိုယ့်ရဲ့ collective လေးတို့ရဲ့တစ်ဖက်လူကိုယ့်ရဲ့ collective လေးတို့ရဲ့တစ်ဖက်လူကလေရေရှည်ကိုကြည့်တယ်ငွေကြေးနဲ့ပတ်သက်ပြီးမပူမပင်ရဘူးသူဖြစ်ချင်တာသူလုပ်ချင်တာကိုတိတိကျကျသိပြီးဖြစ်အောင်လုပ်တတ်တဲ့သူမျိုးခေါင်းဆောင်တယောက်ဖြစ်တယ်ခေါင်းမာတယ်သူမှန်တဲ့စင်စွတ်ပြီးစွတ်လုပ်တတ်တဲ့သူမျိုးအလုပ်ရန်ကြိုးစားတယ်ပတ်စံစုဆောင်တတ်တဲ့သူမျိုးเนาะအဲ့လို energy မျိုးရတယ်သူတို့နဲ့ကိုယ်နဲ့ကလေအသက်အရွယ်ကွာခြားမှုရှိတယ်ဒီလားဒါမှမဟုတ်လဲလေသူရဲ့ကိုယ်ရဲ့ကလေလူမျိုးမတူတာတို့သိလားအဲ့လိုလူမျိုးတွေလာကြည့်နေကြတာလေများမယ်နော်ကိုဆက်သွယ်စေခြင်းတဲ့လူကကိုဘာကြောင့်မဆက်သွယ်သေးတာလဲကိုဆက်သွယ်စေခြင်းတဲ့သူကကိုဘာကြောင့်မဆက်သွယ်သေးတာလဲဘာကြောင့်မဆက်သွယ်သေးရလဲဆိုတော့လေသူ့မှာတဲ့ဝေခွဲရခတ်နေတဲ့ကိစ္စတွေဖြည့်ရှင်းနေရတယ်နော် collective လေးတို့ကိုလည်းသူအရန်ချစ်တယ်ဘလို့ collective လေးတို့စီကိုလာဖို့အတွက်ဘလို့အခက်ခဲတွေပဲရှိ collective လေးတို့စီကိုသူရအောင်ပြန်လာခဲ့မယ်မြန်ရင်6ရက်ကြာရင်2ပတ်2လအတွင်းပြန်လာလိမ့်မယ်သူအခုအလုပ်ထဲမှာအရန် busy ဖြစ်နေလို့ collective လေးတို့ကိုမဆက်သွယ်သေးတာအလုတ်ထဲမှာသူစိတ်ဖိစီးမှုတွေများနေတယ်သိလားငွေကြေးနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပဲစိတ်ဖိစီးမှုများနေတာရဲ့အလုတ်ရှင်နဲ့အလုတ်အထက်အောက်အဲ့လိုမျိုးအလုတ်ထဲမှာသူတော်တော်ကိုစိတ်ဖိစီးမှုများနေတယ်6လလောက်နေလို့ရှိရင် collective လေးတို့လိုချင်တဲ့ခရီးစကားလေးတွေသူ့ဘက်ကနေပြောလာလိမ့်မယ်လို့မြင်တယ်ဘာကြောင့် collective လေးတို့ကိုမဆက်သွယ်သေးတာလဲဆိုတော့ तू အလုပ်ထဲမှာစိတ်ဖိစီးမှုများနေလို့တဲ့ငွေကြေးနဲ့ပတ်သက်ပြီးတော့လဲ तू တော်တော်တော့ကရောက်နေရတဲ့အခြေအနေမျိုးမြင်တယ်အထက်ကလူကြီးရဲ့ဖိနှိပ်မတရားဖိနှိပ်တာကိုခံနေရတဲ့ energy မျိုးရတယ်เนาะအဲ့ဒါကြောင့် collective လေးတို့ကိုမဆက်သွယ်သေးတာ collective လေးတို့ကို तू အရန်ချစ်တယ်တကယ်ဒီမှာကောင်းတဲ့ကတ်တွေပဲကြာတာเนาะအနာကတ်မှာလေအရန်ချစ်တယ်ညံရင်6ရက်ဘလို့အခက်ခဲတွေပဲရှိ collective လေးတို့ကိုသူပြန်ပြီးဆက်သွယ်လိမ့်မယ်ညံရင်6ရက်ကြာရင်2ပတ်2လအတွင်းမှာပြန်ပြီးတော့ဆက်သွယ်မယ်6လလောက်နေလို့ရှိရင် collective လေးတို့ကိုသူဂရိကဝတ်တွေပေးလိမ့်မယ်အဲ့လိုမျိုးဘလို့လုပ်မယ်သူတို့ရဲ့ကိုယ့်ရဲ့အနာဂတ် plan တွေကိုတို့နှစ်ယောက်ရဲ့အနာဂတ် plan လေးတွေသူပြောပြဖို့ရှိတယ်လို့မြင်တယ်နော်ဒါလေ general reading ဖြစ်တဲ့အတွက်အကုန်လုံးနဲ့ energy ကိုက်ချင်မှကိုက်ပါမယ်energy ကိုက်ရင်ယူပါနော် positive energy ဖြစ်တဲ့အတွက်
အကုန်လုံးနဲ့ energy ကိုက်ဖို့ညွှန်လင့်ပါတယ်ရှင်။ကျွေးရ reading လေးကိုလာကြည့်နေတဲ့တူတယောက်ချင်းစီတိုင်းအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမခြင်းနဲ့ပြည့်စုံပါစေ။သွားတော်လမ်းမှာခလုတ်မထိစူးမညီပဲနဲ့သူတော်ကောင်းတွေနဲ့တွေ့ပြီးသူရုံမှလူလေတွေနဲ့ကင်းဝေးပါစေ။ကိုချစ်တော်သူကိုချစ်တော်သူရဲ့ချစ်ချင်းမြတ်တာကိုတန်ဖိုးကိုနားလဲတဲ့ချစ်ချင်းမြတ်တာလေးအောက်မှာတက်လုံးထာဝရပျော်ရွှင်သွားနိုင်ပါစေချစ်တော်သူနဲ့ကိုကွင်းရတဲ့ဒုက္ခမချစ်မနဲ့တက်တော်သူနဲ့ပေါင်းသင်းရတဲ့တောကတွေမှာလည်းကင်းဝေးပါစေရှင်နောက်ဗီဒီယိုလေးတွေမှာပြန်တွေ့ပါမယ်